ပါရှင် MCN သတင်းဌာနရဲ့နေ့စဉ်သတင်းအစီအစဉ်ကကြိုဆိုပါရစေ။ဒီကနေ့မြန်မာတက္ကသိုလ်1389ခုနှစ်တစောင်းမုံလ25ရက်နေ့ခရစ်နှစ်2019ခုနှစ်အောက်တိုဘာလ24ရက်အင်္ဂါနေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့မှာရှုစားကြမယ့်သတင်းတွေမှာဆိုတော့ဥလာသမဂ္ဂအနေနဲ့ကြွပြင်းပြောင်းလဲမှုတွေကိုလင်းလင်းမြန်မြန်ဆောင်ရွက်ဖို့လိုအပ်နေတယ်လို့နိုင်ငံတော်သမ္မတဦးထင်ကျော်ကတိုက်တွန်းပြောကြားလိုက်တဲ့သတင်း။ရခိုင်ပြည်နယ်အတွင်းနယ်ဆက်ခြံစည်းရိုးကာယံဖို့အတွက်အလှူငွေစုစုပေါင်း73,000ကျော်ရရှိထားတဲ့အကြောင်း။ရခိုင်ပြည်နယ်မြောက်ပိုင်းဒေသကလက်သမားတွေရဲ့တာသမီတွေကိုလေယာသုံးပစ္စည်းပြုပြင်ထိသိမ်းဤတင်နန်းတွေပေးပြီးအလုတ်ခန့်သွားမဲ့တဲ့စားတဲ့သတင်းတွေနဲ့အတူတခြားထူးခြားတဲ့ပြည်တွင်းသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုပရမအုပ်ဆုံးအနေနဲ့တင်ဆက်ပေးသွားမှာကတော့နိုင်ငံတော်သမ္မတဦးထင်ကျော်ကကုလသမဂ္ဂအနေနဲ့ပြုပြင်ပြောင်းလဲမှုတွေကိုလင်းလင်းမြန်မြန်ဆောင်ရွက်ဖို့လိုအပ်နေတယ်လို့82ကြိမ်မြောက်ကုလသမဂ္ဂနှစ်ပတ်လည်နေ့ခမ်းနားကိုပေးပို့တဲ့တဝန်လာမှာတိုက်တွန်းပြောကြားလိုက်ပါတယ်။ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံဖြစ်လာခြင်းကစလို့မြန်မာနိုင်ငံအနေနဲ့ကုလသမဂ္ဂနဲ့ပူးပေါင်းဆောင်ရွက်ရေးကိုနိုင်ငံသားရေးမူဝါဒရဲ့အုတ်မြစ်တစ်ခုဖြစ်သတ်မှတ်ထားကြောင်းနဲ့မြန်မာအစိုးရအနေနဲ့ကုလသမဂ္ဂနေ့ခါသမယမှာကုလသမဂ္ဂဗဒိညင်ပါရွယ်ချက်တွေနဲ့အခြေခံမူတွေအပေါ်ယုံကြည်မှုကိုထက်လောင်းအတည်ပြုလိုပြီးမြန်မာနိုင်ငံအနေနဲ့တိုင်းပြည်အတွက်ကြိုးပမ်းဆောင်ရွက်မှုတွေအထူးသဖြင့်ပြည်သူတွေရဲ့လူမှုစီးပွားဖွံ့ဖြိုးတိုးတက်မှုကိုမြှင့်တင်နိုင်ရေးအတွက်ကုလသမဂ္ဂနဲ့ဆက်လက်ပူးပေါင်းဆောင်ရွက်သွားမယ်လို့လည်းသမ္မတရဲ့တဝန်လွှာမှာရေးသားဖော်ပြထားပါလိမ့်ရှင်။ရခိုင်ပြည်နယ်အတွင်းနေဆက်ခြံစည်းရိုးကာယံဖို့အတွက်အလှူငွေစုစုပေါင်း73,000ကျော်ရရှိထားပြီးဖြစ်တယ်လို့တပ်မတော်ကာကွယ်ရေးဦးစီးချုပ်ယုံကသတင်းထုတ်ပြန်ထားပါတယ်။အော်တိုဘာလ22ရက်နေ့ကရန်ကုန်တိုင်းစစ်ဌာနချုပ်မှပြုလုပ်ခဲ့တဲ့အလှူငွေပေးအပ်ပွဲမှာစစ်ရေးချုပ်ဒုတိယဗိုလ်ချုပ်ကြီးစန်းဦးကပြောခဲ့တာဖြစ်ပါတယ်။နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ကမြန်မာဘင်္ဂလားဒေ့ရှ်နယ်စပ်ခြံစည်းရိုးကိုနိုင်ငံတကာအစ်စ်မီလှုပ်ချင်တယ်လို့လမ်းညွှန်ချက်ပေးထားပါလို့ရှင်။ရခိုင်ပြည်နယ်မြောက်ပိုင်းဒေသကလက်သမားတွေရဲ့တာသမီတွေကိုလေယာသုံးပစ္စည်းပြုပြင်ထိသိမ်းဤတင်နန်းတွေပေးပြီးတော့အလုတ်ခန့်ထားဖို့ရှိနေပါတယ်။ဒီသတင်းကိုတော့ MCN သတင်းတောက်တင်မောင်ထွေးကတင်ဆက်ပေးထားပါတယ်ရှင်။ပြည်ပကဖြစ်ပွားရာရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာလေယာကဏ္ဍဖွံ့ဖြိုးရေးလှုပ်ဆောင်မဲ့မြန်မာနိုင်ငံစံသမားအသင်းချုပ်ကဘူးတီတောင်မောင်တော်ရသေတောင်မြို့နယ်တွေကလေသမားတာသမီတွေကိုလေယာသုံးပစ္စည်းပြုပြင်ထိသိမ်းဤတင်နန်းတွေပေးပြီးအလုတ်ခန့်ထားမယ်လို့မြန်မာနိုင်ငံစံသမားအသင်းချုပ်မှုဆောင်ရာရှိချုပ်ဦးအောင်ဆန်းကပြောပါတယ်။အော်တိုဘာလ24ရက်နေ့ကရန်ကုန်မြို့မြန်မာနိုင်ငံကုန်သည်များနဲ့စက်မှုလုပ်ငန်းရှင်များအသင်းချုပ် UMSCCI မြန်မာနိုင်ငံစံသမားအသင်းချုပ်ခန်းမမှာရခိုင်ပြည်နယ်အတွင်းလူသားချင်းစာနာမှုဆိုင်ရာအကူအညီထောက်ပံ့ပေးရေးနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။စက်ကရိယာတွေနဲ့ပတ်သက်တဲ့မဆန်းတဲ့ဆိုဆန်းတဲ့ဟိုဆန်းတဲ့ဆိုဆန်းတဲ့၆ခန်းဆို၆ခန်းဆက်ဒီဘက်ကဆိုသူလုံယုံဆိုသူလုံယုံသူလုံယုံကလည်းဓာတ်ကြီးဒီလိုထားပြီးဒီလည်းသူလုံယုံသူ့မှာကရိယာတွေပါဘယ်မှာဟိုဟိုဆိုတိုင်းသားတို့အခုချိန်တို့ထိနေကရိယာတွေပါမယ်ဒါတွေကိုကိုင်းဆွဲတတ်အောင်သူအသင်ပေးတယ်ပြီးပြီအလုတ်ခန့်နောက်ဒီဘက်ကလည်းဒီပဲဆန်းတဲ့ဒီမှာအလုတ်ခန့်မယ်ရိတ်ဆက်ဒီမှာလုတ်ခန့်မယ်အဲ့ဒါဒီရဲ့ပြင်ဆင်ဖြင်းသိမှုမောင်းတာပြင်းလာအဲ့ဒါနဲ့ပတ်သက်တဲ့တင်နန်းလဲဒီမှာအဲ့ဒီဒေသကသူသဖြင့်လေသမားတာသမီးတွေအဲ့ဒီကလေသမားတာသမီးတွေဒေသခံတွေကိုပူဇော်ပေးပြီးဆွေးနွေးပေးလို့လာမယ့်နိုဝင်ဘာလမှာမြန်မာနိုင်ငံစံတပါအသင်းချုပ်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းဒေသကမိုးစမမြေသိမ်းနိုင်တဲ့ဒေသတွေစီသွားရောက်ပြီးရေသိမ်းချွေလေးဆက်တွေနဲ့သွားရောက်အကူအညီပေးဖို့ရှိနေပါတယ်။သူသွားအင်ကတော့အခုဒီလိုလိုရတဲ့အရာတွေကသူကအဓိကဇဝါးရိမ့်မဲ့ကူရေးမဲ့လူမရှိဘူး။အားလုံးကဟိုလာဇင်ကြရဖြစ်ပြီးတော့ထွက်ပြေးတာလည်းရှိတယ်။ပြီးတွင်းမှာလည်းဟိုစခန်းတွေမှာနေမိကြတာရှိတယ်ဒီကကြတယ်လေတော့နေရာလူသားနဲ့ပတ်သက်လို့ရှားပါတော့တယ်ရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာလေယာကဏ္ဍစံစဘာကဏ္ဍဖွံ့ဖြိုးရေးအတွက်၃နှစ်တာစီမံကိန်းချမှတ်လှုပ်ဆောင်သွားမယ်အပြင်မြန်မာနိုင်ငံစံစဘာတင်ကျုပ်ရဲ့မိဖက်ဖွဲ့စည်းတွေနဲ့ပူးပေါင်းပြီးမြန်မာနိုင်ငံလေယာစီးပွားရေးအများပိုင်ကော်ပိုရေးရှင်းလီမိတက်ကိုလည်းဖွဲ့စည်းတည်ထောင်သွားဖို့ရှိနေပါတယ်ခင်ဗျာရခိုင်ပြည်နယ်မောင်တော်ကတိုင်းရင်းသားကျေးရွာပေါင်း82ရွာမှာပြည်နယ်အစိုးရဘတ်ဂျက်နဲ့ရေကြို၅ခန်တွေကိုတူးဖော်ပေးသွားမယ်လို့အစိုးရကသတင်းထုတ်ပြန်ထားပါတယ်။ရေကြို၅မွေးမြူရေးကန်တွေကိုတရွာကိုရေကြို၅ခန်တကန်စီမံချက်နဲ့ပြည်နယ်အစိုးရကတူးဖော်ပေးသွားမှာဖြစ်ပြီးတကန်ကို၅ကောင်ရေ၅တောင်ထည့်သွင်းပေးသွားမှာဖြစ်ပါတယ်။
ngamiyachin, zalabiyang, shiwangachin, sarenga, amyumyugu, sito tapabiro, dagangu, ngwecha tongse, wonchin, zinone, tiampu bido mabe, piparishin. Yes, selling a secret drago, a condomian cock can be raw. During the bar, chigwiri map, yale, pisapo, lodoma, I don't pure so like barre. Adovala Nasato Yaniga, Piranzo Lodoma, Natal Sako, Natal Sashi, Banayene, Piranzo, Soya Angwe, Sayene, Longwego, Piazzi Wodre, the Manang and Opa Hubanga, Chingwea, you will Kaysane, Salian be raw. So you need your soyene, I don't get up, chipare. Tabi, better long way, short tabo. During the bar, ting with it, yan le pisa nine boat dra, a conchon du rego, ye you sound ya po. A yas silly, secret drago, a condomic cock cambo, the yansada du po ye long and riga, jatin ya tight end, I know ye when we re. Maya bene, jan ide, jijan rego, piwa yashi ye dra, joban sound ya po, lutoga, die don't be also give a Yamanang at Jatini Denga, She will Puzuji, attack as a ye Nilanti and Yabi, Pirio Fanugo, Yota, season we got the Saint Tolent or Marti Party. The Dangoro, MC and Renaukis only got the rain people Tavare shame. A yebo, she need Rima, attack and ye got Gawain, I move you every. She will Puzuji, attack as a ye Nilanti and Yabi. First eight for all season. Yamanang and Jessini, Dine, Yama Usan, Sadway, Operator, and Bidido, Bubang Losan, or Marpibare. Audovala Nasal Lieniga, Yangomu, Lambia, Pialema, Chile, Bagraya Hotema. First eight for all season, Tony Mane, but the Bidrins are chilling where Bilo Kera, Pibare. And Bidina, Bubamido, Tomari. Dilomio Punapio, the Rubio Lily, Pialani, tell me like this, Rushi. ลาบแต่งงานเนี่ยลืมไปแล้วมาเว้ยดูแลตุ๊กติ๋กอะไรดูแลพ่อแม่ตัวนี้ซะเว้ยวิดีโอสรอะไรนี่หาได้มาเจ้านี่ซะรู้สึกจ้ะแล้วรู้สึกว่าเจเนี่ยดูเจเนี่ยอีดูดูเนาะอยากว่าแค่ที่เนาะดูแลอยู่ได้สิที่น้องนี่สิโอแชร์ยาน้องนี่สิโอเปลี่ยนปัวตัวใหม่เลยเนาะสรอะจม้าดีลงเยอะกว่าสามเดือนแล้วเว้ยจม้ารู้จม้าแต่งงานจะทีนี้เป็นยังไงเนี่ยยังไม่ตัดสินว่าจะซื้อบ้านเอง ฟาส8488ซีซั่นมาวิดีโอฟังสนุกบ่เวมาพี่บีลาแม่นวยมาลากานี่2018ปีนี้มาละที่พี่เรียนยกตันไลน์นี่มาพยายามตัดตัวมาพี่บาเลยเราก็ดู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 
ဝင်ပါလာမှာစပြီးထုတ်လွှင့်သွားမှာဖြစ်တယ်ဟိုကျန်တဲ့ရုပ်သံမီဒီယာတွေမှာလည်းကျွန်တော်တို့ထုတ်လွှင့်ဖို့အတွက်လောလောဆယ်မှာတော့ကျွန်တော်တို့အစီအစဉ်ဆောင်ရွက်နေရှိပါတယ်လက်ရှိမှာအခြေခံပညာစာသင်ကျောင်းတွေကကလေးလူငယ်တွေကိုရှေးဦးပြုစုခြင်းနဲ့ပတ်သက်တဲ့အသိပညာပေးလုပ်ငန်းတွေကိုလှုပ်ဆောင်နေတာဖြစ်ပြီးနောက်ပိုင်းတွေမှာလည်းလူမှုကြားထဲမှာပုံမကျပြန့်လာအောင်မြန်မာနိုင်ငံကျင့်ရှင်ဤအသင်းကလှုပ်ဆောင်သွားဖို့ရှိနေပါတယ်ရှင်။မန္တလေးအင်းဝအမရပူရစကိုင်းနဲ့မင်းကုန်းစတဲ့ရှေးဟောင်းနယ်မြေဒေသ၅ခုမှာစီမံကိန်းလုပ်ငန်း60ကျော်အကောင့်ထဲပေါ်လှုပ်ဆောင်သွားမှာဖြစ်တယ်လို့အစိုးရသတင်းမှဖော်ပြထားပါတယ်။မင်းကုန်းမှာနိုင်ငံတကာခီးသွွားဧည့်သည်တွေအတွက်စိတ်ခံတတာမန္တလေးမယမ်းကျန်စိတ်ကမ်းမှာကဘာလက်ခီးသွွားစိတ်ကမ်းတစ်ခုတည်ဆောက်ဖို့စားတဲ့လုပ်ငန်းတွေကိုလည်းစီမံကိန်းမှာပါဝင်မှာဖြစ်ပါတယ်ရှင်။အနာဂတ်အုပ်ချုပ်ရေးကဏ္ဍတွေမှာလူငယ်မျိုးဆက်သစ်တွေပေါ်ထွန်းလာဖို့အတွက်ရည်ရွယ်လှုပ်ဆောင်နေတယ်လို့ Talent and Model တည်ထောင်သူဒေါ်တင်မိုးလွင်ကပြောပါရယ်။ဒီသတင်းကိုတော့ MCN သတင်းတောက်ကေဇွန်လေးကတင်ဆက်ပေးထားပါရယ်ရှင်။ Model အမှုပညာရှင်တွေကိုမွေးထုတ်ပေးရမှာလူငယ်မျိုးဆက်သစ်ခေါင်းဆောင်တွေပေါ်ပေါက်လာစေဖို့ရည်ရွယ်ပြီးပညာရေးနဲ့အမှုပညာကိုပေါင်းစပ်သင်ကြားပေးနေတာဖြစ်တယ်လို့ Talent and Model တည်ထောင်သူဒေါ်တင်မိုးလွင်ကပြောပါရယ်။ October 23ရက်နေ့ကရန်ကုန်မြို့မြမပလာဇာမှာ Talent Sun Model တည်ထောင်တာ23နှစ်ပြည့်အခမ်းအနားပြုလုပ်ခဲ့တာပါကျွန်တော်တို့ကသူတို့ကိုတက်နိုင်တယ်များနိုင်ငံကိုအချုပ်နိုင်တဲ့လူတွေဖြစ်အောင်လဲကျွန်တော်တို့ကြိုးစားညှိနှိုင်းထားပါတယ်ဒါကြောင့်နောင်နာမယ့်ရင်းကောက်တက်တန်းတွေမှာလည်းကျွန်တော်တို့ agency ကလူငယ်ပေါင်းတွေဟာငယ်ရွယ်တဲ့ဥဆောင်တွေအဖြစ်ပါလာနိုင်တယ်လို့ပြောနေပါတယ်ဒီအခမ်းအနားမှာ Talent Sun Model ကျောင်းစင်လက်ရှိအမှုပညာလောကမှာလည်းအောင်မြင်နေတဲ့ဖက်စင်အကယ်ဒမီတက်မှုမြင့်ကလည်းအမှတ်တရစကားပြောကြားခဲ့ပါတယ်။စိတ်ရင်းချမ်းသာခြင်း၊ကိုယ်ချမ်းသာခြင်းနဲ့မျိုးဆက်သစ်တွေအောင်မြင်တဲ့အမှုပညာကမ္ဘာတွေမျိုးဆက်သစ်တွေထုတ်နိုင်ပါစေလို့ဆုမွန်ကော
bin tim molin foundation ga ni yakai bin ne bian len thu chang yi long gan ni twa chet tain dia go yangon dai de da ji aso ya apwe go lu ran khe ba de shin twin dai dai de da ji ngai myo bo ga kan mo sa ngai mi ni ban kwe ma အော်တိုဘားလာ24ရက်နေ့မော်လွန်ပိုင်း2နာရီဝန်းကျင်လောက်ကတနက်နဲ့ချင်းချောက်ပြီးငွေကျပ်သိန်း290နီးပါးလူရက်ခံခဲ့ရပါတယ်။ဘဏ်အတွင်းကိုအုတ်ထုတ်ဆောင်ထားတဲ့အမျိုးသားတဦးကတနက်နဲ့ချင်းချောက်ပြီးငွေတွေကိုယူဆောင်သွားတာဖြစ်တယ်လို့ငိမ့်ညွန့်နယ်ရဲအုပ်အစင်ရှိတာဝန်ရှိသူတဦးကပြောပါတယ်။အဲ့ဒီအမျိုးသားဟာ9000တန်း10အုပ်ပါ5စီးနဲ့1000တန်း10အုပ်ပါ2စီးကိုယူဆောင်ပြီးဆိုင်ကယ်နဲ့ထွက်ပြေးသွားတယ်လို့အဲ့ဒီဘဏ်ရဲ့တာဝန်ခံဒေါ်အေးယူမော်ကပြောပါတယ်။လက်ရှိချိန်မှာတော့တရားခံကိုဖမ်းဆီးနိုင်ခြင်းမရှိသေးဘဲအ мян ဆုံးဖမ်းဆီးနိုင်ရေးအတွက်စ조사ဆောင်ရွက်နေတယ်လို့ရဲအုပ်အစင်ရှိတဲ့တာဝန်ရှိသူတဦးကပြောပါလို့ရှင့် MC သတင်းဌာနကနေ့ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ပြည်တွင်းသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းတခြားထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ MC သတင်းဌာနရဲ့ထုတ်လွှင့်ပြီးသားရုပ်သံအစီအစဉ်တွေကိုတော့www.mcntv.biz နဲ့ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN TV News မြန်မာဝင်ရောက်ကြည့်ရှုနိုင်ကြမှာပဲဖြစ်ပါတယ်။ MCN သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်။ကျွန်မကတော့မေတ္တာစာပါရှင်။